Merhaba, Pierre King'a netit kanzayar yakın verin. Kenara macaro, Thanksgiving Day piten. Cezur agungro çimende neye no. Pierre King'a saz yari lung lung lau lau çöyre. Avuda sari le lung lung lau lau. No. Bo bo şen şen. Pierre King pinsin bere, eng bere, ya bere, mi tasu bere, atin no bere. Kaunji apşap yapın lau bere soru. ကျမတို့ဒီလေဖျက်ခင်ကိုဘလို့ပုံစံမျိုးနဲ့ဂုံတော်ချီးမွမ်းကြမလဲဆိုတာကျန်းစာအတတူကြည့်ကြစို့။တန့်ရှင်းရာဌာနတော်၌ဖျက်ခင်ကိုချီးမွမ်းကြလော။ဘုံတော်ထင်ရှားရာကောင်းကင်မျက်နှာချက်ပေါ်မှာချီးမွမ်းကြလော။ထူးဆန်းသောတကူတော်များကြောင့်ဖျက်ခင်ကိုချီးမွမ်းကြလော။အလွန်တရာကြီးမြတ်တော်မူခြင်းရှိသည့်အတိုင်းချီးမွမ်းကြလော။တဘိုးမုတ်လျက်ဖျက်ခင်ကိုချီးမွမ်းကြလော။တယောနှင့်ဆောင်းကိုတီးလျက်ချီးမွမ်းကြလော။ပတ္တတိလေကခုံလေချီးမွမ်းကြလောကျိုးနှင့်ပြည့်သောဒုရိယတိလေနေခရာကိုမှုတ်လေချီးမွမ်းကြလောအတန်ကျေသောတန်လွင်ကိုတိလေချီးမွမ်းကြလောအကြီးဆုံးသောလင်းကွင်းကိုတိလေချီးမွမ်းကြလောအသက်ရှင်သောသူအပေါင်းတို့သည်ထာဝရဘုရားကိုချီးမွမ်းကြစေဟာလေလုယာယောစီတိုင်းဘုရားရှင်ကောင်းကြီးပေးပါစေချီးမွမ်းထိုက်တဲ့ဘုရားဖြစ်တဲ့နော်နောက်ပြန်တွေ့ကြဆို bye bye